ဒီပါလုံကောင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ရဲ့အစည်းအဝေးရဂျပန်နိုင်ငံကနေမြန်မာလုံသမားပြန်လည်ခေါ်ယူနေတဲ့2020မေလကစပြီးမေလအထိ3လအတွင်းဂျပန်မှာအလုပ်လုပ်ဖို့တိုင်းပြည်ကိုဆုံးခေါ်သွားတဲ့မြန်မာလုံသား9000ကျော်ရှိနေပါပြီ။ဒါဟာအရင်နှစ်တွေကထက်နှစ်ဆပိုများလာတယ်လို့အဲ့ဒီအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။စီးပွားရေးဖွံ့ဖြိုးမှုအားနည်းတာကြောင့်ငကိုကလေးကပြပထွက်အလုပ်လုပ်ရှင်သူတွေများလာတဲ့မြန်မာနိုင်ငံမှာ2019ကိုဗစ်ကပ်ရောဂါကူးစက်ခြင်းကစလို့ဂျပန်အပါအဝင်ပြည်ပနိုင်ငံတွေကပြည်ဝင်ခွင့်ဗီဇာနဲ့ကျွမ်းကျင်လုပ်သားခေါ်ယူစစ်ဆေးနေတဲ့စာအုပ်တွေကိုယာယီပိတ်ထားခဲ့ပါတယ်။2021ဖေဖော်ဝါရီ1ရက်စစ်တပ်ကအာဏာသိမ်းလိုက်ရှိမှာတော့ပြည်ပထွက်အလုပ်လုပ်ကင်နိုင်မဲ့အခွင့်အရေးအလုံးအချိန်တော်ကြာရပ်ဆိုင်သွားခဲ့ပါတယ်။အခုနှစ်မတ်လထဲမှာဂျပန်နိုင်ငံကကျွမ်းကျင်လုပ်သားစာအုပ်တွေပြန်လက်ခံလာသလိုပြည်ဝင်ခွင့်ဗီဇာလည်းပြန်ဖွင့်ပေးတာမို့ဂျပန်နိုင်ငံကိုထွက်ချင်တဲ့လူငယ်တွေအလူရဲ့ဂျပန်စာသင်ယူနေကြပါတယ်။လုံခြုံမှုရှိပြီးလောက်ခလာစာများတာကြောင့်မြန်မာလူငယ်တွေကဂျပန်ကိုထွက်ခွာဖို့ရွေးချယ်ကြတာလို့ရန်ကုန်မြို့ကဂျပန်စာသင်တန်းဆရာမမတင်းသစင်ကပြောပါတယ်။ဂျပန်နိုင်ငံကလူငယ်အများစုကကိုယ့်ကိုယ်ကိုစိတ်ပြည့်တဲ့နိုင်ငံမှာသွားချင်တာပေါ့နော်။အဲ့ဘိုင်ဆိုင်ရမှာဆိုရင်ကလေးတွေကတော်တော်များများကဂျပန်ကိုသွားဖို့တော့ကိုသူတို့ရဲ့စိတ်ကအမြဲတက်ကြွနေရပေါ့နော်။ဂျပန်စာသင်တယ်ဂျပန်သွားတယ်ရှေ့မှာလည်းပဲတွေ့ထားတဲ့သူတို့အကိုအမတွေကလည်းအဆင်ပြေနေတယ်။ကိုယ့်ရဲ့မိဘတွေလည်းပြန်ပြီးတော့မှထုတ်ပြန်နိုင်တာကဂျပန်နိုင်ငံပို့ပြီးတော့မှဒီလစာချင်းနေနိုင်ရောအဲ့တော့တော်တော်များများထောက်ခံပေးတာဂျပန်နိုင်ငံဆိုတဲ့ကြောင့်မို့ကလေးတွေကလည်းဒီဂျပန်နိုင်ငံကိုသွားဖို့အတွက်ဒီသူတို့ရည်ရတာကြောင့်เนาะဂျပန်စာသင်သူအများစုကအသက်20နဲ့25နှစ်ကြာလူငယ်တွေဖြစ်ပါတယ်ဂျပန်နိုင်ငံကိုသွားရောက်မဲ့သူတွေအနေနဲ့ဂျပန်ဘာသာစကားကိုအနည်းဆုံးအင်ဖို့အဆင့်အောင်မြင်ထားရင်လုပ်ငန်းခွင်မှာပို့အဆင့်ပြင်နိုင်တယ်လို့အလုပ်တင်ဗီဇာနဲ့သွားရောက်မဲ့သူတွေကတော့လောက်ကန်ရှာပေးတဲ့အေဂျင်စီကိုအမေရိကန်ဒေါ်လာ2800ပေးသွင်းရပါတယ်ဒါပေမဲ့ကျွမ်းကျင်လုပ်သားတွေကိုတော့ခေါ်ရှင်တဲ့နိုင်ငံကရန်ကုန်မှာရှိတဲ့ပြည်ပအလုပ်ကန်ရှာဖွေရဲ့အဖွဲ့တွေနဲ့ချိတ်ဆက်ပြီးအခမဲ့ခေါ်ယူနေပါတယ်။ဂျပန်နိုင်ငံမှာအလုပ်သင်ဗီဇာနဲ့သွားရောက်အလုပ်လုပ်ကန်သူတွေဟာတစ်နာရီကိုမြန်မာငွေ7000နဲ့ညီမျှတဲ့ဂျပန်ယန်ငွေ900ကျော်ရရှိပါတယ်။အိုဘာနိုင်ကျေးမပါဘဲတစ်နှစ်8နာရီအလုပ်လုပ်မယ်ဆိုရင်တော့မြန်မာငွေ7000နဲ့ညီမျှတဲ့ယွန်ငွေ8200လောက်ရပါတယ်။ဒါကြောင့်ဂျပန်နိုင်ငံမှာတစ်ရက်8နာရီတစ်ပတ်ကိုနာရီ40လောက်လုပ်မယ်ဆိုရင်တော့တလောက်မြန်မာငွေ16သိန်းကျော်ရရှိနိုင်ပါတယ်။မြန်မာနိုင်ငံမှာဘွေးရတယောက်အနေနဲ့အလုပ်တစ်ခုခုရရင်တော့တလောက်ဝင်ငွေ7-3သိန်းထက်မပိုနိုင်တာကြောင့်ပြပလုံးလို့ဖို့ဆုံးဖြတ်လိုက်တာလို့ဂျပန်နိုင်ငံကိုတွားရောက်ဖို့စူးစမ်းနေသူကိုနောင်နောင်ကဆိုပါတယ်။ကျွန်တော်ကငွေတွေကမိဘပြည်စုံနေတဲ့လူဒန်းသားတွေကလည်းမဟုတ်တဲ့အတွက်ကိုပိုးကကိုကိုလူဒန်းစီနေနိုင်ဖို့အတွက်ဒီနိုင်ငံမှာဆက်ပြီးအလုပ်လုပ်နေကိုဘလောက်စားစီတောက်စီကိုရဲ့ကုန်ကျစီအားလုံးနှုတ်ပြီးတလောက်ကိုဘလောက်စုနိုင်မလဲ။ကိုအသက်ဘလောက်မှာကိုလူချင်းတဲ့ဘဝမျိုးရောက်မလဲဆိုတော့ပြန်တွေ့ကြည့်ရဲ့အချိန်မှာကျွန်တော်တို့ဒီနိုင်ငံမှာဆက်ပြီးတော့ကျွန်တော်တို့ရမယ်ဖွဲ့လေးနဲ့ဆက်ပြီးအလုပ်လုပ်နေမှာဆိုရင်ဘလို့မှအဆင်မပြေလာတာဖွဲ့ရပြီးရင်တော့မှ2သိန်းခွဲ3သိန်းရနေပြီအဲ့တပိုလာဖို့ကဘာမှမရှိတဲ့အတွက်ကျွန်တော်ကဒါပြပထွက်ပြီးအလုပ်လုပ်ဖို့ပဲရွေးချယ်ခဲ့ကြတာပေါ့ကိုနောင်နောင်ကဂျပန်မှာအလုပ်လုပ်ပြီးပြန်လာတဲ့အခါသူ့ရဲ့ဇာတိမျိုးမှာစားတောက်ဆိုင်တဆိုင်နဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေအတွက်ဘွာတာဆောင်ဖွင့်လှစ်ဖို့ရည်မှန်းထားပါတယ်မြန်မာနိုင်ငံမှာဆက်ပြီးအလုပ်လုပ်နေမယ်ဆိုရင်ဒီဂျီမန့်ချဘယ်တော့မှပြစ်မှာမဟုတ်ဘူးလို့သူကဆိုပါတယ်။ဆယ်တန်းအောင်ပြီးတဲ့နောက်အထက်တန်းကျောင်းသားတွေကိုအိမ်ထိစာလိုက်ပြပေးနေတဲ့ကိုစင်သူတယောက်ကလည်းလောက်ခလာစာကောင်းကောင်းရနိုင်မယ့်ဂျပန်နိုင်ငံကိုအမြင့်ဆုံးသွားရောက်ဖို့ကြိုးစားနေပါတယ်။သူ့ရဲ့စိတ်ကူးအိမ်မက်ကမိဘနှစ်ပါးကိုအိမ်ကောင်းကောင်းတလုံးဆောက်ပြီးကျေးဇူးပြန်ဆက်နိုင်ဖို့နဲ့သူ့နာခဲ့တဲ့ကိုပိုင်စိုးဆိုင်လေးဖွင့်ချင်တာပါ။ဂျပန်နိုင်ငံဟာနီးပညာဖွံ့ဖြိုးတိုးတက်ပြီးလုံရင်လုံးသလောက်အချိန်နဲ့အမျှဝင်ငွေရတဲ့နိုင်ငံမို့စွန့်စွန့်စားစားတော်ရလုံးလုံးကင်ဖို့ဆုံးဖြတ်တာလို့ကိုယ်စီသူကဆိုပါတယ်။ဟိုတခြားနိုင်ငံတွေရှိရင်ဂျပန်နိုင်ငံအဲဒီ ID ဘိုင်းနဲ့ပတ်သက်လာရင်ပိုပြီးထွန်းကားမယ်လို့ထင်တယ်။ဟိုအဲအကြောင်းစုလုပ်ငန်းတွေဘိုင်းလည်းဒီမှာတခြားနိုင်ငံဆိုင်ပိုပြီးထွန်းကားတယ်ပေါ့။ပြီးတော့အဓိကတော့အချိန်ပေါ့။အချိန်ကိုသူတို့ကကောင်းကောင်းတုံးချတယ်။အဲ့တော့ဂျပန်နိုင်ငံကတော့တွားကျင်တာပေါ့။ဒီမှာတလားမှာ3နေငွေ4နေဆိုရှင်ဟိုမှာတော့တလားဘူး15000လောက်ဆိုတယ်ဟုတ်တယ်16000ဆိုတယ်ဟုတ်တယ်။ကိုအချိန်ပေါ်ကိုလုံးလာတဲ့အချိန်ပေါ်မူတည်ယူပေါ့လေ။ဒါဆိုလောက်ခလာစားအများကြီးပြောင်းလဲသွားတယ်။ဂျပန်နိုင်ငံဟာတရားဝင်အလုပ်တင်ဗီဇာနဲ့မြန်မာနိုင်ငံကကျွမ်းကျင်လုပ်သားခေါ်ယူမှုကို2013ခုနှစ်ကတည်းကစတင်ခေါ်ယူခဲ့ပေမဲ့လက်တွေ့သွားရောက်နိုင်တဲ့အခွင့်အလမ်းနေပါခဲ့တယ်လို့ရန်ကုန်မှာရှိတဲ့ပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များဖွဲ့ချုပ်တာဝန်ရှိသူတွေကပြောပါတယ်။အခုချိန်မှာတော့အစအစအရမြန်မာထက်ပိုပြီးဖွံ့ဖြိုးတိုးတက်တဲ့ဂျပန်နိုင်ငံမှာလောက်ခနေနေနဲ့ထိထိရောက်ရောက်ခိုင်းလို့ရမယ့်မြန်မာကျွမ်းကျင်လုပ်သားတွေကိုပို့ခေါ်ယူလာတယ်လို့ဆိုပါတယ်။ဒါကြောင့်ရှောက်ထားသူနဲ့လက်တွေ့သွားရောက်အလုပ်လုပ်သူအယူတဲ့ဟာရင်းနှစ်တွေထဲနှစ်နီးပါးမြင့်တက်လာပါတယ်အခုဆိုရင်လာမယ့်ဩဂုတ်လမှာဖြေရမယ့်ကျွမ်းကျင်လုံသက်ဆောင်ပွဲအတွက်
လူပြည့်တော်ပြီမို့နောက်ထပ်လျှောက်လော်လက်မခံနိုင်တော့ဘူးလို့ပြပလောက်ကိုင်းဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ဖွဲ့ဝင်တူဖြစ်တဲ့ Silver Green Service Agency ကအမှုဆောင်အရာရှိဦးဆိုင်စီသူကပြောပါတယ်အခုလိုအထွေထွေအကျပ်တည်းနဲ့ရင်ဆိုင်နေရချိန်မှာပြပထွန့်ရှင်တဲ့မြန်မာလူငွေတွေအဆင်ပြေစေဖို့အတွက်ဂျပန်နိုင်ငံကခွင့်ယူတဲ့ကျွမ်းကျင်လုံသက်ဆောင်မွေးတွေကိုထိုင်းနဲ့ကမ္ဘောဒီးယားနိုင်ငံတွေမှာမလုပ်ဘဲရန်ကုန်မှာပဲလုပ်ပေးစီခြင်းတယ်လို့ဦးဆိုင်စီသူကဆိုပါတယ်ဆောင်မွေးဆိုရင်လို့ရှိရင်လည်းကျွန်တော်တို့ကဒီကျွမ်းကျင်လုံသက်ဆောင်မွေးတွေကမြန်မာနိုင်ငံမှာမကျင်းပါဘူးအဲ့တော့မကျင်းပါတဲ့အကြောင်းရင်းလည်းကျွန်တော်တို့ကနားမလည်ဘူးအဲ့တော့ကလေးတွေကဖြစ်လဲဆိုဘန်ကောက်တို့ကမ္ဘောဒီးယားတို့မှာသွားပြီးတော့ဆောင်မွေးသွားဖြည့်ရတယ်ဖြည့်တဲ့အခါကျတော့ပြီးခဲ့တဲ့ကျွန်တော်၄လပိုင်း၅လပိုင်းမှာသွားဖြည့်ရတဲ့ကလေးတွေကဒေါ်လာ1000လောက်သူတို့ကကုန်တယ်ဒီလိုဆောင်မွေးတွေမြန်မာနိုင်ငံမှာကျင်းပဖို့အတွက်ကလည်းအရန်ရေးကြည့်ရပါဘူးเนาะအဲ့တော့လူငယ်တွေအခုဆိုလို့ရှိရင်ကျွန်တော်တို့သိသလောက်ဆိုလို့ရှိရင်ဘန်ကောက်မှာဖြည့်ရမယ့်၈လပိုင်းဆောင်မွေးကလူပြည့်သွားရင်ဂျပန်အစိုးရကမြန်မာကျွမ်းကျင်လုပ်သားတွေကိုသက်ကြီးရွယ်ကိုစောင့်ရှောက်ရေးလုပ်ငန်းဟိုတယ်နဲ့စက်မှုလုပ်ငန်းအပါအဝင်လုပ်ငန်း၁၉မြို့အတွက်ရွေးရှည်ခေါ်ယူလေးရှိတယ်လို့သူကဆိုပါတယ်အခုနောက်ပိုင်းမှာတော့ဂျပန်နိုင်ငံကိုအလုပ်သင်ဗီဇာကျွမ်းကျင်လုပ်သားဗီဇာတွေတာမကကျောင်းသားဗီဇာပါတွားရောက်ရှင်တဲ့လူငယ်တွေပုံများလာတယ်လို့လောက်ကန်ရှာဖွေရဲ့အေဂျင်စီတာဝန်ရှိသူတွေကပြောပါတယ်ခင်ဗျာကျွန်တော်ကျော်စင်အသံပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ